ကျွန်တော်မေးမှာအောင်မြတ်တောင်မေးမှာလားလောင်မြတ်တောင်မေးမှာလားမသိအကူညောကျွန်တော်တော်တော်ကျင်းနေပေါ့ကျင်းနေပေါ့အဲသူလည်းအင်တာဗျူးဖြည့်ချင်ပါပဲနော်တော်တော်ဖြည့်ချင်ပါပဲပြန်လည်းခြေပါတာပေါ့နော်ကျွန်တော်အတူတိုက်ခိုက်တာပေါ့တိုက်ခိုက်တာမဟုတ်ဘူးဆိုမင်းဘာလို့လို့ပေါ့ပရိနေလဲဆိုတော့များတော့လေညူကြီးလို့တာစောင့်များတော့တမလွန်ကိစ္စရဲ့သူအရင်စိတ်ဝင်စားအရင်ဆိုတော့အဲ့ဒါအဲ့ feeling ကလေအဲ့ဒါရောသူ့စီမှာကြီးစိုးနေအဲ့ဒါသူကသူ့မောင်သူဗျာသူလုပ်တဲ့ brighter တွေသူ့မောင်သူဖြစ်နေဒီကားရဲ့မှာပဲသူပါအလကားဆဲခံရဆဲခံရတော့ကျွန်တော်အနေနဲ့ဆိုရင်မရိုက်စေချင်ဘူးပေါ့เนาะကျွန်တော်မေးမှာအောင်မြတ်တောင်မေးမှာလားလောင်မြတ်တောင်မေးမှာလားမသိဆင်းရပါတယ်ကျွန်တော်အဲ့ဒီပွဲကပြီးစေချင်နေပြီဗျအဲ့ပြီးစေချင်နေဆိုတာဟိုခေကမကောင်းကုံစင်းတော့တက်တယ်စောင်းနေခက်ခဲပါတယ်ဆိုမှအဲဒီမရိုက်သေးဘူးအင်တာဗျူးတွေတက်တာခါကျတော့နည်းနည်းများသွားပြီဗျအဲကျုပ်ကိုထင်ရတယ်မိုးဆက်ကအဲဟိုညူယူအကြောင်းပြပြီးတော့ attention ယူတယ်တို့ blame တာပေါ့နော် blame နေပြီးတော့ attention ယူတယ်ပို့သူ့လူသိအောင်ပေါ့သူ့တော့မှသူ့ရဲ့အဆင်ရှိတယ်မှမင်းသားတောင်မှအဲ့လိုမပြောပေါ့အဲ့မင်းသားတပြူချအဲ့မင်းသားလည်းမပြောဘူးလူမုန်းမယ်တော့မပြောဘူးအဲကျွန်တော်လိုဟိုမြောက်ဒီမြောက်ကောင်းနေပြောတာဘာကျွန်တော်ကလေမင်းသားလည်းမဟုတ်ဘူးအဲမင်းသားရိုက်ခဲ့တဲ့ကားလည်းတကားနှကားလောက်ပဲရှိတယ်ဇက်ဖို့ဇက်ဖို့ဗျာအဲ့လိုပေါ့အဲ့လိုဟာတယ်အချို့ကပြောကျွန်တော်မြောက်တက်ကိုင်းလွတ်တယ်မြောက်တက်ကိုင်းမလွတ်ဘူးအာစစ်နိုင်နဲ့တရားမင်းကြီးကိုကိုခိုးကျော်ကဒါအောင်မြတ်တာရဲ့ဒါ first generation တွေပေါ့နော်ဒီဘက်ကညူကြီးတို့ထုံးကိုတော့ second generation ဖြစ်သွားတယ်အတိုင်းတာပါအဲဒီလို episodeဒီဇလန်အတွဲတွေပေါ့နော်ရိုက်အပိုင်းပိုင်းရိုက်တဲ့အခါမှာဘာလိုအပ်လဲဆိုတော့သူကပြောတယ်အားရနိုင်ငံရမှာတော့ပြောင်းတယ်မှာ0.07တို့နော်မလားသမက်ဆော့ဆိုတို့စူပါမန်တို့ပြောင်းတယ်စုဘူးခုံပြောင်းတယ်နော်ကဲအောင်ဥစားနောက်အောင်မြတ်တော်ပြောင်းတယ်ကဲတန်ချောင်းလည်းပြောင်းတာပဲဒါပေမဲ့ကျွန်တော်မြန်မာလူမျိုးကတူမတဲ့အစွဲရှိတယ်မင်းတို့မြန်မာပြည်မှာပြောင်းတော့ဘာလာဖြစ်နေရလဲဟာဒါမြန်မာပြည်ကမြန်မာလူမျိုးကအစွဲရှိတယ်အပိုင်း80ဆိုတော့သူ့အချင်းမဲ့ရောက်နေပြီလေကြောက်တာကကြောက်နေမဲ့ကိုကျင်းမဲ့စာကြည့်လိုက်ကျွန်တော်အခုအကြံချောင်းကောင်းအရင်ကြံချောင်းနဲ့အခုကြံချောင်းကဘယ်ဟာကြည့်လို့ကောင်းကျွန်တော်ပြောအဲ့ဒါပဲပြောရည်ဟောစုပ်ကုန်းကားတွေကျွန်တော်တို့ကြည့်တဲ့အချိန်တော့ကလေးပေါ်တော့ကျွန်တော် animation တွေဘာမှမကောင်းလေဘူး effect တွေဘာမှမကောင်းလေဘူးဟောအခုကြောက်တော့ဒီကို jelly လို့ရိုက်တဲ့ဟာတွေနောက်ပိုင်းဟာတွေအရင်မိုက်တယ်ကြည့်လို့ကောင်းဒါပေမဲ့ဟိုစုပ်ကုန်းကြီးပေါ်လာလည်းမကြည့်ကြုံလားကြည့်ကြတာပဲငယ်ဘွားကိုပို့တော့သတိရသွားတယ်အဲ့ဒီ feeling ပဲပြောင်းတော့မဟုတ်ပြောင်းလို့ရတယ်ဒါပေမဲ့ကောင်းတဲ့ပြောင်းချင်းဆိုရင်ဘာအတန်မမထွက်ဘူးလေမကောင်းတဲ့ပြောင်းချင်းမလို့ဒါပေါ့ပုတ်လို့ပေါ်တော့တာပေါ့ဒါရှင်းနေရပဲအဲ့ဒါသွန်းကွာသူ့မောင်သူဗျာသူ့အကောင့်မှာသူ့ညီမလေးနဲ့အဲ့တော့သွားလာတဲ့ဟာလေးရာအရင်ချစ်ဖို့ကောင်းတယ်ဒီအဲ့မှာနေတော်တော်လေးကိုသူလုပ်တဲ့ brighter တွေအေးသူ့မောင်သူဖြစ်နေဒီကားရဲ့မှာပဲသူပါအလကားဆဲခံရဆဲခံရတော့ကျွန်တော်အနေနဲ့ဆိုရင်မရိုက်စေချင်ဘူးပေါ့နော်ဘာလို့ဆိုတော့သူပါဆဲခံရနဲ့ပေါက်သွားတယ်သူလည်းဘာသာရေးသမားလုပ်နေဘာသာရေးသမားလုပ်ပြီးတော့တလောက်ကတော့သူဘာလို့မသိရလဲကျွန်တော်အံ့ဩတယ်အံ့ဩကျေးဇူးသိရပါတယ်ငါကြိုက်တယ်လားမကြိုက်တင်လားသူမကြိုက်ပတ်စံကြောင်လားပတ်စံကြောင်မဟုတ်ဘူးထုံးပတ်စံရှိတယ်ချမ်းသာတယ်တကယ်ဆိုမို့ဗျာဒီသူတို့မှအဲ့လိုစိုက်ရိုက်ဖို့မရဖို့အတွက်ညှိနှိုင်းခဲ့တဲ့ဟာလေးတွေရှိတဲ့အတိုင်းတိုင်းမှာဒီဘက်အပိုင်းက request လုပ်တဲ့ဟာလေးဒီဘက်ကညှိနှိုင်းလို့မရအောင်ညှိနှိုင်းလို့မရဘဲနဲ့အဲ့လိုပေါ့ခက်တာကျွန်တော်မြန်မာပြည်မှာထူမရတယ်မင်းတတက်လုံးရိုက်မယ်လို့ဘယ်သူကပြောရလို့လဲအောင်မေတ္တာကိုမင်းတတက်ရဘူးပြောရလဲဟုတ်ပြီအဲစာချုပ်လေး contract တွေရှိမှာစာချုပ်ရှိပြီတော့မသိဘူးလေဟုတ်ရမလားအပိုင်းဘယ်လပိုင်းရမလဲမင်းက10ပိုင်း15ပိုင်းပိုင်း10ရိုက်မယ်တခါ contract လို့အဲအပိုင်း80ရိုက်မှာပိုင်း100ရိုက်မှာအပိုင်း100ရိုက်မယ်လို့ contract လို့ပြီးတဲ့ခါကျတော့အပိုင်း80နဲ့နားရဆိုတာတရားဆွဲပေါ့တော်တော်ပြောက်ပြတာမဟုတ်ဘူးနော်တင်ပြတာအမို့တင်ပြရလည်းမဟုတ်ဘူးဒါပြောက်ပြတာသဘောတရားဟုတ်ဆိုတော့ကိုညိုနဲ့ order ရှိတယ်အကိုညိုကျွန်တော်တော်တော်ကျင်းနေပေါ့ကျင်းနေပေါ့အသူလည်း interview ဖြည့်ချင်ပါပဲနော်တော်တော်ဖြည့်ချင်ပါပဲပြန်လည်းခြေပါတာပေါ့နော်ဖြည့်ချင်ပါပဲကျွန်တော်ထင်တယ်သူဖြေပါလိမ့်မယ်အဲသူလိမ္မာပါတော့ဆိုဖြေပါလိမ့်မယ်ကျွန်တော်အတူတိုက်ခိုက်တာမဟုတ်ဘူးတိုက်ခိုက်တာမဟုတ်ဘူးဆိုမင်းဘာလို့လို့ပါ brain နေလဲဆိုတော့များတော့လေညူကြီးလောက်တာစောင့်များတော့ညူကြီးဘာအောင်များလဲဆိုတော့ဟိုမှာအာခမင်းကောင်ရိုက်နေပြီ तू ကဒီမှာဒီအောင်မြတ်တာကိုဗျူးလို့မပြီးနိုင်တော့နေနေတော့ဟိုဟိုဘာလို့မလားနေနေတော့ဆော့ဖွဲ့မလို့တော့ပေါ့ကွာဟုတ်တယ်မလားနေတော့အထားရတော့ထားတယ်မကောင်းတော့ငါကုံဝင်းကျူပိုင်နေဆိုပြီးတော့အဲ့လိုလုပ်တဲ့ဟာကြီးရလေစစ်နိုင်တို့တရားမြင်တော့ဘယ်ပြောမလဲကျွန်တော်ကတော့ပြောချလိုက်ပြီအဲ့ကတခါလာတဲ့ကျွန်တော်ကိုင်းကြီးမြင်တာကျွန်တော်ကိုင်းကြီးမြင်တာကျွန်တော်ဆိုတော့ဂျေဆုဆက်တယ်နေအများကြီးရှိပါတယ်ကျွန်တော်လည်းခဏအဲ့ကိစ္စကိုပြောချင်တော့
就表嘞，牛爷就那百姓叫悄悄叫嘞，人家说嘞没对，哈哈哈哈哈。俺爹表了，表了，就谁的嘛？嗯，俺家就那一毛毛呗，哈大部分表了，毛看没表嘞，毛看没表嘞，苦读的哈没担心啥，毛看没多，没多讲嘞，一路漏爷了，漏爷，我没漏爷，毛忙说的。哎咯，估计个大，一路有爷亲嘞，给啥个爬来说，都一路的。这么弄给啥都颜色人家，啊颜色说，哎呀哎比脸啊嘞，哎哎呀都是嘛技术呢，人家技术呢，技术也行嘛，对不噶？都摘点雕塑的，不管去不让啊，不老表表不都嘛，都现在都 focus 长了嘛，都看那表嘞。哎嘛好的，啊如果工商推荐去点了，人家讲嘞，咱们五百表都要去嘛，不是说一大批多。大里位，哎，第二个包里位，就那老弟给啥子鸡肉？哎呀，对呀呀的，从本身哪几面说呢？大路边伢我有多少鸡肉？哎，大里包了，大位，大位，我新鲜料呢？新鲜料，牛羊地来我也得都包，都阿得吃我哥们的烟，啊，哥们来也得哈肉，专门也得哈肉，都牛毛，都阿地边来，地这么弄来都烟生人家，这么弄烟生人家的，这么弄那么大呢，我就过来都多讲的。哎喽，那啥了哇？那我那表么那收那的，就那表的表谁吧？喏，就那表可买的表表装了么的，少装买来的。我多少的，俺们大爷了么？因为都用大皮，多少毛，多少棉那皮钱呢？多棉那啊，大大棉那，就那天都哇，都棉那谁皮的也喽喂了，就那这个表样么？过路的 ，artist art cool 包钱钱嘛，都 promo 路的，哎都哎 promo 路的，弄呢。di tercakap tu cawu, di nain lokar ni pada dek kau tu belum lulus dek cima, hubah kau usua, hubah usua tu apa pun oh, hubah usua di nain lokar weh ni ya, tontai om minum kau belum lulus macam ni, di kau belum lulus macam ni, ngaruh pusing pada ni tu, tu pemain ni promotion ni dah miarah ni, macam alam ni, dekat so ni oh kau yang ni di nain lokar ni pada dek kau promotion Enam ribu ramai so boleh yang beli lah. Tapi apa lah? Aku kena dia kah, kerana apa yang mukang tu boleh beli lah promotion lo. Boleh boleh beli lah tu promotion. Alu enam ribu dia kah jual. Aiyah, aku orang luar alu. Ibu jadi seni cikgu nak. Kehiye kah? Kehiye kah? Dua baru biasa dah ibu baru. Kau mana? Awak tama mah senai ni, sibuk ini, muda kini entro nyawa ramai ni ada awal. Esin ni lebaru. Kau mana? Awak tama nak dapat tu kiri orang bukan lah mesti. Kau mana? Nampak tu awak tama ni kau memang yang mau tu dulu lepas ni mah. So, kau ni ada, apa dia mati dah siapa siapa esok? Oh, siapa? Cina siapa masih? Oh, macam awal ni lah, cina awal ni lah. Yang pergi cina, nama cina cina tu lain biro. Apa ni? Alu luang, cina air sih macam muda. Alu biro, ha, mian bangun lah, hua mian. Yang sih kaya ni dah dah ni, mian sih mian mian ni, mian oh nama cina tu macam muda. Ah, cina nak rosu nak kewi sekarang ni biar. Biar biar macam apa? Orang mula. Tu orang sekarang ni pun lah, eh, siapa lah? Kalau macam ini tu tiang tiang orang sekarang ni lah, bekar ni tiang lah mesti. Ah, di kalau semua jenar orang, jenar lo, aku pih tua ni, pih pih ni, eh, papan lo deh haru, aku lo kan, alo, attention, yang siapa ni kerja di mana, itu lah. Ah, tu mian itu, sabi pion ni, aku leh elu ber, dulu ber elu, haru mula. Jenar ni, ah, yo, pih pion lah, mau, pih dia dah tahu pih tua ni, pih mana ni tiang, siapa ni ni, jenar ni mana buat jual mau, ni kau ni jenar pihuan mian abis dah, ni buat jual mau. Apa macam beli dia cak cak balai, dah aku beli dia dua ribu, ni punya amik, asal tu je jenuh, lupa beli lagi. Anak aku, di kan, macam ni anak jenuh di nyama selera beli uji dia jenuh, beli dia ni, kau lom, jenuh, amik dah beli dia ni, oh, Cungko beli dia ni, oh, New beli dia ni, oh, Senai beli dia, kau lom jenuh, di kan, macam ni balai jenuh, di punya beli dua ribu. Anak aku ni jenuh, lab jual ni, di cakap jenuh, beli jenuh, beli jenuh jenuh, New ya, anak ni. Tapi macam mana? Jauh itu awi, New Year ni nampaknya Mei itu awi memang kau tu mana New Year ni Mei Year itu awi memang kau, ni New Year ni. Entah, jauh ni di jauh saya memang jauh jenah. Anak, tar tar awak ya, jauh lu kau tar awak boh.